ကျွန်တော်ကတ်မြန်မာ channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ပြပြပြီးသွားမယ့်အကြောင်းအရာတွေကတော့ကျွန်တော်တို့ဒီ ArchiCAD မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ object တွေကိုဘယ်လို insert လုပ်ရလဲဘယ်လိုထည့်ရလဲဆိုတာကိုကျွန်တော်ပြောပြပြီးသွားမှာဖြစ်ပါတယ်object တွေကိုကျွန်တော်တို့ဘယ်လိုထည့်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ object တွေထည့်ဖို့အတွက်ကျွန်တော်တို့ဒီမှာ object ကိုသွားပါမယ် object ကိုကျွန်တော်တို့ double click ပြလိုက်ပါမယ် double click ပြီးမှသူ့ထဲမှာဆိုရင်တော့ဒါကျွန်တော်တို့ဒီ object တွေတော်တော်များများစုံပါတယ်နော်ဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ဒီမှာ blender တွေ coffee maker တွေကြည့်ပါပါတယ်ပြီးတော့ဒီမှာကျွန်တော် balloon accessory ဆိုတဲ့အများကြီးပဲပြီးတော့ကျွန်တော်ဒီမှာ fat ကတင်တွေပေါ့နော်ကတင်ဆိုလည်းဒီမှာအမျိုးအစားစုံပါတယ်ပြီးရင် coffee နဲ့ view တွေပြီးရင် chairပြီးတော့ဒီမှာကျွန်တော် sofa တို့ပြီးရင်ဒီမှာ decoration ပိုင်းဆိုင်ရာတွေဆိုလည်းဒါကျွန်တော်တော်တော်များများပေါ့နော်ဒါသူ့ရဲ့ default မှာပါတယ်ကျွန်တော် object ပစ္စည်းဖြစ်ပါတယ်ဒါတော့အစင်းဒါကျွန်တော်ဒါစသဖြင့်ပေါ့နော်တော်တော်များများစုံပါတယ်ဒီမှာကျွန်တော် plan ပြီးပိုင်းမှာဆိုရင်ဒီမှာတော်တော်များများပေါ်ပါတယ် basin တို့ဒီမှာ shower တွေပြီးရင် vacuum တွေ shower ပြီးရင် partition ပိုင်းဆိုင်ရာတွေမှာကျွန်တော်တို့ပြီးတော့ sink basin တွေပေါ့နော်ကျွန်တော် tab တွေWC ပိုင်းဆိုင်ရာ drainer တွေပြီးတော့ကျွန်တော်ဒီမှာ board line တွေပေါ့နော်ဒါတော်တော်များများပါပါတယ်အားကြောင့်မလို့ကျွန်တော်တို့ဒါ ArchiCAD မှာဆိုရင်သူ့ရဲ့ default object တွေကဒါတော်တော်များများပေါ့နော်တော်တော်များများပါဝင်တယ်ကျွန်တော်တို့စိတ်ကြိုက်ယူသုံးလို့ရပါတယ်ဒီတော့ကတင်ပေါ့ကျွန်တော်သွားမယ်ကျွန်တော်ဒီမှာမြောက်ကတင်အဲ့ဒါဆိုရင်ဒီမှာကျွန်တော် green မှာဆိုရင်လည်းကျွန်တော်တို့ကိုမိမိစိတ်ကြိုက်နော် green ရဲ့ dimension တွေကိုကျွန်တော်တို့ပြင်ကြောင်းလေးပြီးတော့ထည့်လို့ရပါတယ်အဲဆိုရင် green ကျွန်တော်တို့ကအနံကိုကျွန်တော်6ပြီးဝေးထားလိုက်6ပြီးဝေးထားလိုက်မယ်လျာဘူး9ပြီးပေါ့နော်လျာကိုကျွန်တော်က9ပြီးထားလိုက်မယ်အဲဆိုရင်ဒါ2ယောက်အိတ်ကတင်ပေါ့နော်2ယောက်အိတ်ကတင်အတွက်ကျွန်တော်တို့စမ်းပြီးတော့ထားကြည့်အောင်အဲဒါအိတ်ခံမဲ့ထားပါနော် click တစ်ချက်ပေးလိုက်မယ် click တစ်ချက်ပေးလိုက်လို့ရှိရင်ဒီမှာ object ကြာလာမယ်ပြီးရင် escape နှိပ်မယ်နှိပ်ပြီးကျွန်တော်တို့ object ကိုနှုတ်ပါနော်ဒါဆိုတော့ကျွန်တော်တို့ဒီမှာ click ထောက်ပြီးရင်ဒီမှာသူ drag ပေါ့နော် drag to လေးကိုနှိပ်ပြီးတော့ကျွန်တော်တို့ကဒီမှာထားပြီးပြီးရင်သူကိုကျွန်တော်တို့ rotate လုပ်ပြရမယ် click ထောက်ဒီမှာ rotate ကပြီးရင်သူကိုတစ်ချက်ထောက်နောက်တစ်ချက်ထောက်ဒီတော့ဒီဘက်ဒါနဲ့ဒါကျွန်တော်တို့ဒါ clean ပေါ့နော်ဒီမှာ roof ရှိနေတဲ့အတွက် clean မရောက်နေဘူးကျွန်တော်တို့ကကြောက်လိုက်မယ် share roof ကလေးကိုကြည့်အောင်ဒါကလေးပေါ့နော်ဒီမှာဒါဆိုရင် green object ကိုကျွန်တော်သိတာသိချတာဒါဆိုရင်မြင်တွေ့ရတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ object မျိုးမထိဘူးဆိုလို့ရှိရင်ကျွန်တော်တို့လက်ပြီးမယ်လက်ပြီးအခုကျွန်တော်မှုလုပ်လိုက်မယ်ဒါဆိုရင် green object ထည့်တာလွယ်ပါတယ်ပေါ့နော်ထည့်တာပြီးရင်ကျွန်တော်တို့ဒီမှာဒီကောင်ကိုလည်းသွားမယ်
ပြီးရင်ကျွန်တော်တို့ level 1ကိုပြင်သွားမယ် level 1ပြင်သွားပြီးကျွန်တော်တို့ဘာထည့်လဲဥမာမျိုးကြောင့်တော့မျက်စိထည့်မလားဒါဆိုရင်ကျွန်တော်တို့kitchen နော်မျိုးနဲ့ဆိုင်တဲ့ဥစားမျိုးကြောင့်နဲ့ဆိုင်တဲ့ဥစားဆိုရင်ဒီမှာဆိုရင်ကျွန်တော်တို့မျိုးကြောင့်သုံးကျွန်တော်တို့ဒီမှာ cabinet တွေပေါ့နော်အဲဒီ cabinet တွေကိုကျွန်တော်တို့သူ့ရဲ့ dimension ဟောသူစိတ်ကြိုက်ပြင်လို့ရပါတယ်cabinet covers နော်စိတ်ကြိုက်ပြင်လို့ရပါတယ်ဒီ high ကနော်cabinet တစ်ခုရလိုက်ပါနော်ဆိုရင်ကျွန်တော်တို့ကဒီကို rotate လုပ်လိုက်မယ်ဒီလို drag လုပ်ပါမယ်ဆိုရင်ကျွန်တော်တို့ကြောင့်တော့ cabinet လေးဆိုလည်းကျွန်တော်တို့ကဒီခုရလာပါပြီအဲဒီကမြတ်ကိုကျွန်တော်တို့ဒီတိုင်းဆိုရင်ကျွန်တော်တို့က level 1ပေါ့နော်ကျွန်တော်တို့လောကမှာကွတီကြပါပြီဒီကျွန်တော် level 1ကိုပြန်သွားမယ် level 1ပြန်သွားပြီးတော့ကျွန်တော်တို့ဒီက data တစ်ပေါက်ထည့်ကြည့်မယ်object တွေကိုသွားမယ် object တွေကိုသွားမယ်ပြီးရင် furniture ကျွန်တော်တို့ပါဆိုရင်ဒီက data နော်ဒီက data ဆိုရင်ကျွန်တော်တို့ဒီလိုပြလိုက်မယ် level 1ဟုတ်ပြီ level 1ဆိုတော့ဒီ web dataနှစ်ပြီးပါတယ်ဒီလိုတက်ကြအောင်ပြလိုက်မယ်ဒီသူရဲ့ height ကဒီလိုပြလိုက်မယ်ဒီရဲ့ height က AB ခွဲနော်ဒီကတက်အောင်ကျွန်တော်ရရှိမယ် drag လုပ်မယ်တော့ဒီလိုစစ်ကြည့်အောင်ဆိုရင်ကျွန်တော်ဒီကတိတာတွေလည်းအဆင်ပြေပါပြီ။အဲဒါဆိုရင်ကျွန်တော်ဒီကတိတာတွေရောက်လာပြီ။ဒီ level 1ပြန်သွားမယ်။ level 1ပြန်သွားပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်နောက် object ပဲobject ထည့်တဲ့နေရာမှာကျွန်တော်တို့ပေးခြင်းပေါ့နော်ကျွန်တော်ဒီမှာပေးခြင်းလေးတက်မယ်အဲဒါနဲ့ပေးခြင်းရဲ့ height ကကျွန်တော်တို့ကပေးခြင်းရဲ့ height ကိုကျွန်တော်တို့ဘယ်လောက်ထားမလဲဆိုရင်ဒါလည်းမှာကျွန်တော်တို့ကပေးခြင်းရဲ့ height ပေါ့နော်ပေးခြင်းရဲ့ height ကကျွန်တော်တို့က3ပေပေးခြင်း height ကိုကျွန်တော်တို့နမူနာပြတာပဲဖြစ်တဲ့အတွက်ကျွန်တော်တော့လေ3ပေပဲဒီလိုထားလိုက်ပါ
That's means about being you. Got a right. Sit down. That's mean being the yard. No level one can down the level one like no correlation fine, no? Goes over, no? Because switch IP in the other. Because of it, dimension, no? Because the dimension. I'll say we better go to the shadow. Say better, go to the shadow. That goes over, no? Goes over the yellow. Anyway, the objective, no? Objective, Mimi, assembly mail, Mimi, don't in a pine wood, when I maybe say, don't do Yavare. For the Oma, I don't know. The super city is later. Mimi said, the mobile losing as we have one to city. Wrong, little bit, but don't buy a little bit. Yawabi, as we know the map. That probably no, probably be fine to I to resolution, Mava, young little body. No, anyway, Mimi said, no. Right. Have a chance, have a chance, that of we. You go to me one TV, the video.
ဒီမှာဆိုကျွန်တော်တို့မှာ sofa ကျွန်တော်တို့ကသုံးပုံဆက်နော်သုံးပုံဆက်အဲ့ဒါကိုကျွန်တော်တို့နှစ်ပုံဆက်ပြင်မယ်ဆိုရင်ပြင်လို့ရပါတယ်ဟာ sofa with 3C အဲ့ဒါမှကျွန်တော်တို့ကဒီမှာ 2C နဲ့လည်းပြင်လို့ရတယ်ပြီးတော့ဒါမို့တစ်ခုံနဲ့ကိုလည်းထားမယ်ဆိုလည်းရတယ်နှစ်ခုံလက်ပိုင်းလက်ရနှစ်ခုံလက်တင်လို့ဆိုပါရန်ထားမယ်ဆိုလည်းထားလို့ရပါနော်အဲ့တော့ 2C နဲ့ထားလိုက်ပါမယ်ကျွန်တော်ဒီလောက်ဆိုရင် object တွေဘယ်လိုထည့်ရမလဲသူရဲ့ default object တွေကိုစိတ်ကြိုက်အသုံးပြုနိုင်မယ်လို့ထင်ပါတယ်ဒီ ArchiCAD default object တွေကိုဒီဂျီမီနိုစိတ်ကြိုက်အသုံးပြုနိုင်မယ်လို့ညွှန်လင့်ပါတယ်ဘယ်လိုကြည့်ရှုအပိတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဂျူရီရဲ့ file လေးတွေကိုလည်းလေ့ကျင့်ပြီးတော့လေ့ကျင့်ပြီးတော့လည်းအကောင်းဆုံးတက်မြောက်နိုင်ပါစေလို့ဆုတောင်းပေးပါတယ်ဒီဂျူရီရဲ့ file လေးတွေကိုလည်းတခြားတငယ်ချင်းတွေကိုလည်းပြပြပေးပါဦးလို့တောင်းဆိုချင်ပါတယ်နော်အားလုံးကျေးဇူးတင်ပါတယ်